ဟောဒီမှာကတော့ခလေးရ66ရောက်လူကြီးရ62ရောက်ပါရှင့်အဲဒီတိကနေမှာခလေး80ရတော့ဒီအခုပေါ့နော်6လပိုင်းအကြောင်းဖွင့်တော့အကြောင်းပြန်တက်ရမှာပါခလေးရအကြောင်းတက်ပြီဆိုလို့လို့ရှင်ခလေးတွေကအဝယ်စားနောက်ထီးဖနက်လွယ်အိမ်ပေါ့နော်အဲ့ဓာတွေကမှအဆုံးဟောအခုလက်ရှိမှာတော့လိုအပ်နေတာပေါ့ဟောဒီနှစ်ခါကျတော့လေနည်းနည်းလေးခက်ခဲတယ်ဆိုတာလေဟိုဈေးတွေကလည်းတက်တော့လေကုန်စည်နှုန်းတွေကလည်းရန်တက်တော့ဟိုပြောမယ်ဆိုရင်ဟိုလွယ်အိမ်တွေပါတယ်ဆိုလို့လို့ရှင်လေတစ်လုံးကို1000ကျော် 2000 နာကတ်နေပြီပေါ့နော်အဲ့တော့ဒီမှာအယောက်80သာတောင်ဆိုတော့ဟိုနည်းနည်းသိပ်ပြီးတော့မနိုင်ချင်းမနေ့ကတော့ဒီတော့မကြက်တယ်ဘူးပေါ့နော်မနေ့ကဆိုလို့လို့ရှင်လေအဲ့လိုကြောင်တက်ခံနေပြီဆိုတာနဲ့အလှရှင်နေရနေပြီးတော့အဲ့လိုလွယ်တက်နိုင်နေပါလေလွယ်ဟိုဖက်နယ်တို့ထီးတို့ပေါ့နော်အဲ့လိုနိုင်တဲ့ဟိုမျိုးဖြည့်ပြီးနေပေါ့နော်ဟိုဒီနေ့ကကျတော့လေနည်းနည်းလေးခက်ခဲတယ်ဆိုတာလေဟိုဈေးတွေကလည်းတက်တော့လေကုန်စည်နှုန်းတွေကလည်းရန်တက်တော့ဟိုပြောမယ်ဆိုရင်ဟိုလွယ်တွေပါတယ်ဆိုလို့လို့ရှင်လေတစ်လုံးကို1000ကျော် 2000 နာကတ်နေပြီပေါ့နော်အဲ့တော့ဒီမှာအယောက်80သာတောင်ဆိုတော့ဟိုနည်းနည်းသိပြီးတော့မနိုင်ချင်အားနဲ့ပဲဒီ page မှာအဲ့လိုမျိုးလေးတင်ပေးလိုက်ဖြစ်တာပါမှန်တိုင်းပြောရရင်ဒီ key ဟာကခလေးဖြစ်တဲ့အတွက်ပေါ့နော်အနည်းနဲ့များတော့ခွဲခြားချင်တာတော့ပြောလို့ရှိရင်သိပြီးတော့အပေါင်းအသင်းမလုပ်ချင်တာတော့ပေါ့နော်အဲ့လိုမျိုးတွေတော့ရှိရယ်ပေါ့နော်အဲ့အတွက်ကြောင့်ဒီလိုအဝယ်စားဟိုဘယ်လိုပြောမလဲသူတို့အဝယ်စားတော့ပစ္စည်းရမှာအစားပေါ့နော်အကုန်လုံးဒန်းတူကြီးကလုပ်ပြရတာပေါ့ဟောဒီမှာကတော့ခလေးရ66ရောက်လူကြီးရ62ရောက်ပါရှင့်အဲဒီတိကနေမှာခလေး80ရတော့ဒီအခုပေါ့နော်6လပိုင်းအကြောင်းဖွင့်တော့အကြောင်းပြန်တက်ရမှာပါဟောဒီမှာကတော့ KG ကနေပြီးတော့ G11 ထိရှိပါရဲ့ရှင့်ခလေးတွေအကြောင်းတက်ပြီဆိုလို့လို့ရှင်ခလေးတွေရဲ့အဝယ်စားနောက်ထီးဖနက်လွယ်အိမ်ပေါ့နော်အဲ့ဓာတွေကမှအဆုံးဟောအခုလက်ရှိမှာတော့လိုအပ်နေတာပေါ့သူကဒီခလေးတွေကကြတော့ပြောမယ်ဆိုရင်ဟိုတစ်နှစ်တစ်ခါပြန်ပြီးတော့ဟိုဖြစ်ရတာပေါ့ဖနက်ဆိုလဲဖနက်ဆိုရင်တစ်နှစ်ကိုသူက300လောက်ထိကုန်တယ်ထီးတို့ပါလို့ဆိုလဲတချောင်းမိတချောင်းပေါ့နော်ဟိုထီးရဘယ်လိုပြောမလဲသေးတာတို့ဟိုတချို့ထီးတွေကြတော့လဲမခိုင်တာတို့ဆိုတော့လေတစ်နှစ်ကို3ချောင်းလောက်တယောက်ကိုအဲ့လိုမျိုးထားပေးရတယ်ဟုတ်ကဲ့ဟိုဒီမှာကတော့ဒီအဟာရဒါနပေါ့နော်အဟာရဒါနကျွေးရဲ့လူရှင်ကတော့ဟိုလာစဉ်ပုံမှန်လို့မရှိဘူးပေါ့နော်ဒါပေမဲ့လဲသူတို့ဒီတလားအတွက်ဆိုလို့လို့ရှင်တဖြည်းဖြည်းနဲ့ရက်နာနေရင်တော့ပြည့်ပြည့်သွားတယ်ပေါ့နော်အဲ့ဒါကြောင့်တပတ်ကို9ရက်လောက်ကတော့အလူရှင်ရှိပါတယ်ရှင်ဟုတ်အဲ့ဒီဟာအနေမှာပိုရှန်နဲ့ငွေကိုပြန်ပြီးတိန်းထားရတယ်ပေါ့နော်တိန်းထားပြီးအဲ့လိုမျိုးခလေးတွေလူတဲ့ပိုင်းကိုလည်းပြန်ထည့်ရတယ်ပေါ့ဒါကိုဗစ်ကနေစပြီးခဏနားလိုက်တယ်နားလိုက်ပြီးတော့ပြီးခဲ့တဲ့နှစ်ကနေစပြီးခလေးတွေကြောင်းပြန်ထားရတယ်ပေါ့ဘာလို့လဲဆိုတော့ခလေးတွေကအသက်အရွယ်ကတဖြည်းဖြည်းနဲ့ကြီးလာတာဆိုတော့လေသူတို့အတွက်ကနှစ်တန်းသုံးတန်းလောက်ထိနှစ်နာသွားတယ်ပေါ့နော်အားကြောင့်မို့ပြီးခဲ့တဲ့နှစ်ကနေစပြီးတော့ခလေးတွေအကုန်လုံးကိုကြောင်းပြန်ထားလိုက်ပါတယ်ဟုတ်မှာတော့ဟိုတနင်္ဂနွေနေ့ဆိုရင်တော့ဆီယာမပေါ့နော်ပိုလန်နီယာဆီယာမနေတော့အင်္ဂလိပ်စာစတက်တာပေါ့ခလေးတွေပြောပေါ့အဲ့စတက်တာလာပြီးတော့တင်ပေးတာရှိရဲ့နောက်စနေတနင်္ဂနွေမနက်ပိုင်းမှာကျတော့ပကြီးဆီယာပေါ့နော်ပကြီးဆီယာဒီလူရတီ3-5အတွက်ကိုလာပြီးတော့လောက်အားပေးပေါ့အဲ့လိုမျိုးလေးလာတင်ပေးရရှိရဲ့နောက်ဒီကျောင်းဝဆီယာမပေါ့နော်ပိုလန်နီယာဆီယာမရန်နေပြီးတော့ခလေးတွေကြောင်းမတက်ခင်ဟိုလာပြီး train ပေးထားအောင်အဲ့လိုမျိုးလေးတော့လုပ်ပေးထားရှိပါဟောညီမတို့ဂေဟာမှာကတော့ခလေးရ66ရောက်လူကြီးက62ရောက်ပါရှင့်အဲ total ကတော့150ကျော်ပေါ့လူကြီးဆိုရင်တော့လူကြီးကတော့အကုန်လုံးကဒီ HIV ပြေသနာသေးတွေပါခလေးကတော့60ကျော်မှ60ကျော်ကယောဂရှိပြီးတော့30လောက်ကတော့ယောဂမရှိပါဘူးရှင့်ဟိုတချို့ကျတော့လည်းဟိုအမွှာလေးဥမာအကြီးလေးကယောဂရှိတယ်အငယ်လေးကမရှိဘူးချိုးကြရလဲမိဘနဲ့တူတူလာရဲမိဘကတယောက်တော့ဒီ HIV ပြေဒနာနဲ့ဆုံးသွားတယ်ခလေးတွေကယောဂမရှိဘဲနဲ့ကြံနေတာပေါ့နော်ဟိုဘဲမှာဆက်သွယ်ပြီးပေးစရာလည်းမရှိတော့ခလေးတွေကိုလက်ခံထားဖြစ်တာပေါ့နော်အဲ့လိုမျိုးတွေရနေပြီးတော့ဒီ30လောက်ကတော့ယောဂမရှိတဲ့ခလေးရှိရပေါ့နော်ဟုတ်ဟိုအခုဒီနှစ်ပေါ့နော်6လပိုင်းမှာအကြောင်းပြန်တက်ရမယ်ခလေးစင်းရတော့ရောက်80လောက်ရှိပါတယ်ရှင့်ဟိုဒီမှာတော့ဒီညီမတို့ဟိုတင်ထားပေးတယ်ပေါ့နော်အဲ့လိုပုံစံမျိုးတွေနောက်ပြီးတော့ဟိုတချို့ page မှာလာမိတဲ့အလှူရှင်တွေဆိုရင်ねညီမတို့အတန်းလိုက်ပေါ့နော် list ခလေးတွေပို့ပေးထားပါတယ်ဟုတ်ကဲ့ဟိုညီမတို့ဂေဟာရဲ့ပေါ့နော် page ကနေပြီးတော့ဆက်သွယ်ပြီးတော့လူရန်လို့လည်းရပါတယ်ဟိုအကယ်၍ဂေဟာကိုလာမယ်ဆိုရင်တော့17ရက်ကွယ် -2 ဝါလန်စီစာရေးဘွားရေးတာအနည်းငယ်ရှိပါတယ်ရှင့်